နရဲ့အကျိုးကနောက်ဘဝကျမှချမ်းသာတာမဟုတ်ဘူးဒီဘဝလှူတဲ့လူတွေဟာလည်းပဲဒီဘဝမှာပဲအတိတ်ဘဝရဲ့ကံကိုအားပြုပြီးတော့စီးပွားဥစ္စာပို့တိုးလာတယ်ဆိုတာတော်များများဟာလက်ခံယုံကြည်ထားကြတာဖြစ်တယ်မလှူလို့မရှိလို့မလှူဆိုတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှမရှိဘယ်တော့မှမလှူဆိုတာဖြစ်တယ်ဝိစေရသပမာဒာသဧဝံဒါနနာတိယတိနှမျောလို့မလှူတာရဲ့ကာမဂုဏ်အာယုန်တွေနဲ့ပဲချိန်ဖြုံးနေလို့မလှူတာရဲ့အဲ့ဒီအကြောင်းတစ်ခုရှိတယ်မလှူခြင်းကြောင့်လှူရင်ကုန်မှကြောက်တဲ့ပုဂ္ဂိုလ်သည်ဆင်းရဲချမ်းသာတာကိုကြောက်တာနဲ့သွားတူတယ်ပေါ့ချမ်းသာဒုက္ခကိုကုသိုလ်ကပေးတယ်ဆိုတာမသိဘူးမြတ်စွာဘုရားကဟောတယ်ဒါနသံဗုဒ္ဓနိဘောဂာနိလူတိုင်းယခုဘဝရထားတဲ့စိစိမ်ဥစ္စာတွေကိုဒါနကပေးတာလို့ပြောတယ်မြတ်စွာဘုရားဟောတာလို့အဲ့တော့သဘောတူလားမတူလို့ရှိရင်စောရကတက်နိုင်ကိုယ့်ဘကိုကြိုးစားရှာလို့ရနော်ကိုရှာလို့ကိုရတယ်လို့ပြောလို့မရဘူးလားကိုယ့်ဘကိုတနေ့ကုန်တနေ့ကမနေမနာကြိုးစားအထုတ်လို့ရတာဒါနကြောင့်ရတာမဟုတ်ဘူးလို့ပြောချင်ပြောသို့တော့ရှာကြည့်ကြမယ်ရှာတဲ့လူတိုင်းရရဲ့လားနော်ဖားကတ်မှာသွားပြီးတော့ရှာနေတဲ့လူတွေအများကြီးပဲဒါနရှိတဲ့လူကြတော့သူတွေးတဲ့ကြောက်ကတမိုးကြီးတဲ့ကြောက်ဖြစ်တယ်နော်ကုသိုလ်ကံပေးမှရတယ်ဆိုတာအမတမထင်ရှားရှာတိုင်းလည်းမရဘူးလှုပ်တိုင်းလည်းမရဘူးသိကြပါလိမ့်မယ်အလုတ်တစ်ခုတူတူလှုပ်တော်လည်းပဲတယောက်ကချီးပွားတယ်တယောက်ကမချီးပွားရင်လူတွေကအပြစ်မြင်ကြလိမ့်မယ်သူကတော့ဘာဖြစ်လို့ချီးပွားတယ်သူကဘာဖြစ်လို့မချီးပွားတာလို့ပြောလိမ့်မယ်သို့တော့ကံကြမ္မာခြင်းဟာကွာခြားကြတယ်အဲ့ဒီနေရာမှာကံလို့ပြောလို့ရတယ်ဥယျာဉ်ဆိုင်ပြောကြတယ်တရချံနှစ်ချံတဲတယ်ပေါ့ခြံရင်းရှင်ပြီးတော့တဲကြတယ်ကုသိုလ်ကံရှိတဲ့လူရဲ့ခြံကုသိုလ်ကံမရှိတဲ့လူရဲ့ခြံနှစ်ခြံရာသီဥတုလည်းတူတယ်မြေလည်းတမြေလည်းပဲတူကြတယ်ဒါပေမဲ့တစ်ခြံကတရက်တွေပိုးကြပြီးတစ်ခြံကအသီးကြတယ်မရှိဘူးလားအဲ့ဒါအုံးမင်းပြန်ပြီးတော့စိုက်တယ်သူ့ခြံကအုံးမင်းနေတီးထားဒီဘက်ခြံကမတီးဘူးဘာကြောင့်လဲအပြုစုမတတ်လို့လားဒီလိုကြီးလည်းမဟုတ်ဘူးဘာကြောင့်လဲလို့ဆိုတာအကြောင်းတစ်ခုပြောပြကမ္မပစ္စယဥဒုသမုဋ္ဌာန်ဆိုတာရှိတယ်လူတယောက်ဟာကံကောင်းလာလို့ရှိရင် तू ဘာလုပ်လို့မလုပ်လို့ तू လှုပ်ထားတဲ့ तू နဲ့ပတ်သက်တဲ့အရာတွေဟာတစ်ပင်အကြိုက်ဥဒုမျိုးဖြစ်လာဘယ်သူကြောင့်ဖြစ်တာသူကံကြောင့်ဖြစ်တယ်သူခံကြောင့်ယာတိဥဒုတွေဖြစ်လာတယ်အဲ့ဒီဖြစ်လာတဲ့ယာတိဥဒုတွေကြောင့်သူ့ခြံကြီးပေါ်တိုးတယ်ပေါ့ဒါကမ္မပစ္စယဥဒုသမုဋ္ဌာန်လို့ခေါ်တယ်ကံကိုအခြေခံပြီးတော့ဖြစ်တာမတူစီးပွားဥစ္စာတူတူလုံးရင်တန်းနဲ့တချို့ကြီးပွားတယ်တချို့မကြီးပွားဘူးလုံလဝိရိယလည်းတူတယ်အဲ့ဒီပေါ်ကြတော့ကံကအခြေခံနေဆိုထင်ရှားတယ်ပေါ့နော်အဲ့ဒါလိုပဲကံမကောင်းအကြောင်းမလားဖြစ်လာပြီဆိုလို့ရှိရင်သူ့လုံးသမျှတွေကအပြက်တွေကြီးပဲဖြစ်လာမြတ်စွာဘုရားကဘယ်လောက်ထိဟောတာတော့ဆိုယတာကမ္မေခယောဟောတိသဗ္ဗမေတံဝိနတတိကံကုန်ပြီဆိုရင်အကုန်ကုန်သွားတတ်တယ်ဘယ်ကနေဘလို့ကုန်မှမသိဘူးတာဝတိမျိုးကတထေးတယောက်ဆိုလို့ရှိရင်ရွှေချောင်းတွေကိုယ်တော်နဲ့ထည့်သိမ့်ထားဖွင့်ပြီးတော့ချိလိုက်တဲ့အခါကျမိသွေးခဲတွေဖြစ်မိသွေးချောင်းတွေဖြစ်ဘာကြောင့်လဲကံကုန်သွားလို့ကံကုန်သွားရင်ရွှေချောင်းကမိသွေးချောင်းတွေဖြစ်ကုန်တယ်အဲ့ဒီလိုထီအောင်ဖြစ်ခဲ့နော်ကဲနောက်ထင်ရှားတဲ့ဥပမာတစ်ခုပြောပြမယ်ကိုလုံးလို့ကိုရတယ်ဆိုလို့ရှိရင်ဒီကနေ့တထေးအိမ်မှာမွေးလာတဲ့ကလေးသူဘာလုပ်နော်သူ့အတွက်တိုက်ကြီးကလည်းဆင်သင့်ကားကလည်းဆင်သင့်မိဘတွေကချမ်းသာတော့သူမချမ်းသာဘူးလားဟောသူဘာမှမလုပ်ဘဲနဲ့သူကအဆင်သင့်ဖြစ်နော်အဲ့လိုကလေးတွေမရှိဘူးလားဒါ
ဒါနရှိတဲ့ကလေးဒါဖြင့်သူတို့ကိုသူတို့ရွေးချယ်ပြီးတော့လာကြတာဆိုလို့ရှိရင်ချမ်းသာတဲ့အိမ်ရွေးကြမှာမဟုတ်ဘယ်လိုလုပ်ပြီးမပြည့်စုံတဲ့အိမ်သွားရွေးမလဲတချို့ကြတော့မပြည့်စုံတဲ့အိမ်ရောက်သွားတော့အနှီးတောင်လုပ်เสียမရှိဘူးဆိုတာရှိတာဟောအဲ့ဒါကြောင့်မလို့ဒါနကောင်းမှုဆိုတာခွဲပြချမ်းသာစေတယ်ဆိုတော့မြတ်စွာဘုရားဒါနတမ္မုဒါနိဘောဂာနိလူတွေအသုံးပြုတဲ့စိစိမ်ဥစ္စာတွေဆိုတာဒါနအခြေခံမှရတယ်သို့တော့ဒါနတစ်ခုတည်းလားလို့ဆိုတော့မဟုတ်ဘူးအကြောင်းကကြိုးစားအထောက်မှုတွေပါရမယ်ဒီလိုဆိုလို့လည်းပေါ့နော်နေရာလဲကိုယ်အိတ်ထောင်နဲ့ထည့်ထားတဲ့မိချစ်ဖူးလေးတောင်မှပြင်းလို့ကောက်ပြီးမချစ်ဘူးဆိုရင်မိထွက်ပါမလားထွက်ဘူးအကြောင်းတစ်ခုဆိုတာရှိကိုရှိရသေးတယ်နော်